ကျွန်တော်ကအသုံးပြုရမယ့် application ရဲ့ link ကိုဒီ video ရဲ့ description ထဲမှာထည့်ထားပေးတယ်ပြီးတော့ရေးထည့်ရမယ့်စာတွေကိုလည်းဒီ video ရဲ့ description ထဲမှာထည့်ထားပေးတယ်လို့ပြောထားတယ်ဒါပေမဲ့လည်းအဲ့ description ကိုမတွေ့ဘူးဘယ်နားမှာလဲဒီလိုတွေ့တဲ့လူကြောက်လည်းအဲ့ description ရဲ့စာတွေကိုမကူးတတ်ဘူးဆိုပြီးတော့ကျွန်တော်မေးကြတယ်အဲ့ဒါကြောင့်ကျွန်တော်ဒီနေ့ video မှာအဲ့ description ကဘယ်နားမှာလဲအဲ့ description ရဲ့စာတွေကိုဘယ်လိုမျိုးကူးရမလဲဆိုတာကိုကျွန်တော်ဒီ video မှာပြပြပေးသွားမှာပဲ Okay အဲ့တော့ကျွန်တော်ပထမဦးဆုံး description ကဘယ်နားမှာလဲ description ကိုဘယ်လိုမျိုးကြည့်ရမလဲဆိုတာကိုကျွန်တော်ပြပြပေးမယ်ဥပမာကျွန်တော်ဒီ video ကြည့်နေရဆိုရင်ကျွန်တော်ရဲ့ဒီ video ရဲ့အောက်နားမှာ MOI မိုးဆိုတာလေးရှိတယ်အဲ့ကောင်လေးကျွန်တော်ချက်နေလိုက်ဒီ box လေးထဲမှာရေးထားတဲ့ဟာကိုကျွန်တော်က description လို့ခေါ်တယ်အဲ့ဒါကိုကျွန်တော်ဒီမှာမိုးဆိုတာလေးထပ်နေလိုက်ဒါကျွန်တော် description မှာရေးထားတဲ့စာတွေဒါရဲ့ link တွေပေါ့နော်ဒီမှာဆိုလည်းကျွန်တော်ရဲ့ Telegram channel link အဲ့ Telegram channel link ကိုနှိပ်လိုက်တာနဲ့ကျွန်တော်ရဲ့ Telegram ကိုရောက်သွားလိမ့်မယ်ဒီမှာ prompt เนาะဒီ prompt ဆိုတာဒီပုံလေးကိုဘယ်လိုဖန်တီးလဲဆိုတော့ရေးရတဲ့စာပေါ့နော်အဲ့ prompt ကျွန်တော်ဒီမှာထည့်ထားပေးတယ်တချို့ကအဲ့ prompt ကိုပဲကျွန်တော်လာပြီးတော့ comment မှာတောင်းကြတယ်သူက comment မှာကျွန်တော်ကဒါရဲချပြီးတော့အဆင်မပြေလို့เนาะဒီ description ထဲမှာထည့်ထားပေးတာအဲ့ဒါခါကျရင် YouTube ကလည်းအားအောင်နောက်တယ် comment မှာချတဲ့ဟာတွေကိုမမြင်ကြတာလည်းရှိတယ်ပြီးတော့သူကိုယ်တိုင်ကလည်း ban ပလိုက်တာတချို့ရဲ့ comment တွေဆိုရင်ကျွန်တော် reply ပြန်တယ်ဒါပေမဲ့အဲ့ reply ကဟိုမှာပဲ notification သွားမှတက်တာလားတချို့ဆိုရင်ကျွန်တော်မေးခွန်းလေးတွေမေးတာရှိတယ်ဒါပေမဲ့ကျွန်တော်ကတေးချောင်လို့ပေါ့နော်ဒါဘယ်လိုဖြစ်တာလဲဘယ်နေရာဖြစ်တာလဲဆိုပြီးတော့ကျွန်တော် comment မှာ reply ပြန်လိုက်တယ်အဲ့ reply ကိုလုံးဝ reply မလာတော့ဘူးဘယ်လိုဖြစ်လဲဆိုတော့အဲ့လိုမေးချင်တာမေးပြီးတော့အဲ့လိုပျောက်သွားတဲ့လူတွေလည်းအများကြီးပဲနော်အဲ့ဒါကကျွန်တော်ကဒီကျွန်တော် reply ပြန်တဲ့ comment ကိုပဲသူတို့မမြင်တော့တာလားပေါ့နော်အဲ့ဒါကြောင့်ကျွန်တော်နောက်ပိုင်းဒီ comment တွေမှာကျွန်တော်တိတ်ပြီးတော့ reply မပြန်ဖြစ်တော့ဘူးပေါ့နော်ဘာဖြစ်လဲဆိုတော့ကျွန်တော် reply ပြန်လဲတွေ့ကြည့်မှတွေ့ရပြီနော်အဲ့တော့ကျွန်တော်ဘာမှမထူးဆိုပြီးတော့ကျွန်တော်နောက်ပိုင်းတိတ်ပြီးတော့ reply မပြန်ဖြစ်တော့ဘူးဒီတိုင်းပဲကျွန်တော် video တွေနဲ့ပဲကျွန်တော်ဒီမေးထားတဲ့မေးခွန်းတွေကသိစေချင်တဲ့ဟာတွေရှိရဆိုရင်တော့ကျွန်တော်ဒီ video နဲ့ပဲကျွန်တော်ပြန်ဖြည့်ပေးလို့ရှိတယ်ပေါ့နော်အဲ့တော့မေးခွန်းတွေမေးထားရဆိုရင်ကျွန်တော်ရဲ့ video တွေလာကြည့်ပေါ့နော်ကျွန်တော် video ထဲမှာကျွန်တော်ထည့်ထည့်ပြီးတော့ပြောပေးတယ်ဒီ reply နဲ့ပြန်တာကကျွန်တော်ပြန်တဲ့ reply ကိုမတွေးကြဘူးထင်လို့ကျွန်တော်မပြန်တော့တာပါ okay အဲ့တော့ကျွန်တော်တို့ဒါဆို description ကဘယ်နားမှာလဲဆိုတာသိပြီဒီ description ကစာကိုဘယ်လိုကူးလဲဆိုတာကျွန်တော်ပြပြပေးမယ်ကျွန်တော် Facebook မှာဆိုရင်ကျွန်တော်ကဒါကိုဖိထားလိုက်တာနဲ့ copy တန်းပြီးတော့ကူးလို့ရတယ် YouTube မှာတော့အဲ့လိုမဟုတ်ဘူးအဲ့က application လေးတစ်ခုသုံးရတယ်အဲ့ဒီအတွက်ကျွန်တော်ကဒီစာသားတွေကူးကျင်တယ်ဆိုရင်ကျွန်တော်က screenshot ရိုက်လိုက်ကူးကျင်တဲ့စာကို screenshot ရိုက်ထားလိုက်မယ်နော်အဲ့ဒီနေရာမှာကျွန်တော်က application လေးတစ်ခုလိုတယ်ကျွန်တော် Play Store ကိုသွားလိုက် Play Store မှာကျွန်တော် copy text လို့ပြရိုက်တယ်ပေါ့နော်ဒီမှာ application တွေအများကြီးရှိတယ်အဲ့ဒီကြိုက်တာသုံးလို့ရတယ်ကိုနဲ့အဆင်ပြေမဲ့ဟာသုံးလို့ရတယ်ပေါ့နော်ဒီမှာအများကြီးပဲကျွန်တော်ကတော့ဒါလေးကျွန်တော်သုံးပြမယ် copy text on image ပေါ့နော်တခြားဟာတွေလည်းသုံးကြည့်လို့ရတယ်နော်ကိုနဲ့အဆင်ပြေတဲ့ဟာသုံးတူတူပဲအကုန်လုံးက open နေလိုက်မယ်ဒီမှာ click here to select image ဆိုတာကိုကျွန်တော်နှိပ်မယ်နောက်ပြီး gallery ဒီကောင်လေးကိုကျွန်တော်တို့ကဒီ90ကျင်းတဲ့စာလေးကိုထည့်ပေးလိုက်90ကျင်းတဲ့စာလေးကိုကျွန်တော်ကဒီထည့်ပေးလိုက်ပါနော်ဒီ crop လိုက်ပါဒီစာကျွန်တော်အကုန်ကူးမယ်ပြီးရင်ဒီပေါ်မှာညာဘက်တော့မှာ crop ရှိတယ်ဒါဆိုရပြီတော့ကျွန်တော်ဒီစာရေးပုံကျွန်တော်ကူးပြီးသွားပြီနောက် copy text လုပ်လိုက်ပြီးကျွန်တော်ကူးသွားပြီကိုထည့်ကျင်တဲ့နေရာမှာသွားပြီးတော့ကျွန်တော်ကထည့်လို့ရပြီကျွန်တော်ဒီနေရာမှာထည့်မယ်ဆိုရင်ဒီမှာကျွန်တော် copy ကူးတဲ့ဟာတွေကိုကျွန်တော်ဒီမှာထည့်လိုက်အောင်မယ် okay ဒါဆို copy ကူးရပြီးပါပြီနောက်တစ်ခုကကြတော့ကျွန်တော် YouTube short မှာလည်းကျွန်တော်တင်ပေးတယ်ပေါ့နော် YouTube short description ကိုလည်းမသိရလူတွေရှိတယ်အဲ့တော့ကျွန်တော် YouTube short လေးသွားပြမယ်class လေးကျွန်တော်ပြောချင်တာကကျွန်တော်ရဲ့ channel လေးကိုဝင်ကြည့်ရနေပေါ့နော်တချို့ကလည်းအဲ့ဒါမသိသေးဘူးဒီမှာကျွန်တော်ရဲ့ဒီဖုန်းမှာပေါ့နော် YouTube သုံးနေနဲ့ကျွန်တော်ရဲ့ video လေးကိုကြည့်မိတယ်ဆိုရင်ကျွန်တော်ရဲ့ channel မှာတခြား video တွေရှိတယ်အဲ့ဒီ video တွေကိုကြည့်ချင်တယ်ဆိုရင်ဒီက Capcut Web ဆိုတဲ့ကျွန်တော်ရဲ့ channel နာမည်ကိုနှိပ်လိုက်ဒါဆိုရင်ကျွန်တော်ရဲ့ channel တွေရောက်သွားလိမ့်မယ်ဒါကျွန်တော်ရဲ့ channel ထဲမှာဆိုရင်ဒီမှာတင်ထားတဲ့ video တွေဒီမှာလည်းအများကြီးရှိတယ်ပြီးတော့ဒီဘက် video နှိပ်လိုက်ဒါဆိုရင်တော့ကျွန်တော်တင်ထားတဲ့ video တွေအစင်းလိုက်ပြီပေါ့နော်ဒါဆိုကျွန်တော်နောက်ဆုံးတင်ထားတဲ့ video တွေဒါကကျွန်တော် YouTube pocket လေးပေါ့နော်ကျွန်တော် YouTube ကနေပြီးတော့ကျွန်တော်တို့လို video တွေတင်ပြီးပတ်သက်ရှာချင်တဲ့လူတွေအတွက်ကျွန်တော်ပြောပြထားတဲ့နည်းလမ်းလေးတွေပေါ့နော်အဲ့ဒါလေးကျွန်တော်ဒီမှာ pocket လေးလုပ်ထားတယ်ဒါအစင်းလိုက်လေးပေါ့နော်ပြီးတော့ဒီဘက်မှာ short ပြီးရင်ဒီဘက်မှာ pocket ရှိမယ်ပြီး playlist မှာဆိုရင်ကျွန်တော် YouTube အကြောင်းသိချင်တယ်ဆိုရင်ဒီမှာ YouTube ကနေငွေရှာကြမယ်ဆိုတဲ့ထဲဝင်ပြီးကြည့်ဒီမှာဆိုတဲ့ Capcut နဲ့ PC editing အကြောင်းရှိမယ်မှာ AI tutorial ဆိုရင်ကျွန်တော်ဒီမှာဆွထားပြီးတယ်ကိုက AI နဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုရင်ဒီ playlist ထဲဝင်လိုက်ဒီမှာကျွန်တော်ဆွထားပြီးတယ် AI နဲ့ပတ်သက်ပြီးတော့ကျွန်တော်လုပ်ထားတဲ့ tutorial တွေပေါ့နော်ဒီအောက်မှာဆိုလည်းကျွန်တော် Premiere Pro တွေရှိမယ် Video editing tutorial တွေရှိမယ်ပြီးတော့ YouTuber လုပ်မယ်ဆိုရင်ဒီ playlist ကိုကြည့်ဒါ YouTube နဲ့သက်ဆိုင်တဲ့အကြောင်းတွေပေါ့နော်ပြီးတော့ကျွန်တော် community မှာဆိုရင်ကျွန်တော်သိစေချင်တဲ့ဟာလေးတွေကျွန်တော်ပုံလေးကျွန်တော်တင်ထားပြီးတယ်ပြီးတော့အခု short ရဲ့ description ကြည့်ရရင်ကျွန်တော်ပြောပြပေးမယ်ဒီပုံပေါ့နော်ဒီ video
ဒီ short မှာဆိုရင်လည်းကျွန်တော် description ထဲမှာဒီပုံလေးလုံးလို့ရမယ် pro လေးထည့်ထားပြီးရပါတော့အဲ့ဒါကိုလည်းမသိကြတဲ့လူတွေရှိတယ်ဗောနော် comment တစ်ခုမှတ်ထားတယ်ဒီမှာဆိုလည်းကျွန်တော်မှတ်ထားတယ်ဗော comment မှာချပေးအောင်လေကျွန်တော် comment မှာချပေးလို့မရလို့ပါအဲ့တော့ကျွန်တော်ဒီရဲ့ pro ဘာမှသွားကြည့်ရမလဲဆိုတော့ဒီအပေါ်မှာ330ရှိမယ်ဒီပေါ်မှာရေးထားတယ် description တက်ကောင်နေလိုက်ပြီးဒီမှာ more ကိုနေလိုက်ဒီမှာကျွန်တော် pro ဆိုပြီးကျွန်တော်ရေးထားတယ်အဲ့ဒါလေးကိုပဲခုနလိုပဲ screenshot ရိုက်ပြီးတော့ဒီ copy tab application မှာသွားပြီးတော့ကူးလိုက်လို့ရတယ်ပုံပေါ်ကစာတွေကူးတဲ့ဟာကိုတခြားနီလန့်တွေကိုမှတည်ထားတာရှိတယ်ဆိုရင်လည်းဒီဗီဒီယိုရဲ့ comment အောက်မှာဝင်ပြခဲ့လို့ရပါတယ်တချို့ဖုန်းတွေမှာဆိုရင်လည်း auto ပါတဲ့ဟာတွေရှိတယ်ဗောနော်အဲ့ဒီလိုမျိုးပေါ့ဘယ်ဖုန်းမှာဆိုရင်သူရဲ့ဖုန်းမှာတင်တုံးလို့ရတယ်ပြီးတော့ကိုယ်မှာတခြားနီလန့်တွေရှိတယ်ဆိုရင်လည်းဒီဗီဒီယိုရဲ့ comment အောက်မှာမှန်းခဲ့ပေးလို့ရပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်